မကဘောနော်ဒီနေ့ automobile car channel ရိုက်တာပါငါပြိုင်ကားဆလာလေးနဲ့ညီမဆက်စီပို့ပေါ့နော်ဒီဇိုင်းသူများနဲ့မတူအောင်ပေါ့နော်ဒီဇိုင်းဆက်ဆက်လေးလည်းရိုက်ခဲ့ပါရဲ့ရှင်ဟုတ်ညီမကပေါ့နော်အနုပညာလုပ်ငန်းတွေလာအခုလည်းရှင်မလုပ်နေပါရဲ့ညီမ model လည်းလုပ်ပါရဲ့ပြီးညီမတရုတ်ဆောင်လေးပေါ့နော်တရုတ်ဆောင်လည်းညီမလုပ်ပါရဲ့ပြီးညီမအနုပညာလုပ်ငန်းတွေကိုဆက်လုပ်သွားဖို့လည်းရှိပါရဲ့ညီမကိုသိရသူပဲဖြစ်စေမသိရသူပဲဖြစ်စေချစ်တဲ့မျက်လုံးလေးနဲ့ကြည့်ပေးပါလို့ဟုတ်အများကြီးဒီပေါ်တော့ညီမကိုsupport လုပ်ပေးကြပါလို့အရင်အားပေးကြပါလို့ပြောချင်ပါတယ်ရှင်အတမူဝိုင်